ดีค่ะยูท่าในกองเซงอ่ะใจเหมือนสาวกางเนี่ยเนี่ยเนาะเลยจำไม่ได้ปัตตาမျိုးတွေဥစားပြီးပြောဖြစ်တယ်ပေါ့เนาะဒီတစ်ခါဆိုလဲယူထားပါလဲဆိုတော့ကလေးလေးနဲ့ပြင်သွားတဲ့အခါမှာကလေးလေးလူကြားထဲမှာလူချင်တာမရလို့ငိုတာတို့စိတ်ကောက်တာတို့ကြုံမှုကြမှာပဲเนาะကိုရီးယားကိုယ်ကလည်းဖြစ်ပုံပါပဲကိုယ်ကလည်းဖြစ်ပုံပါအဲ့လေအဲ့အကြောင်းလေးကိုလေစဉ်းစားမိရင်းနဲ့ကိုယ့်ရဲ့ငယ်ဘဝကိုလည်းအရင်ဆုံးတွေးမိရဲ့အဲ့ဒီမှာမှဒါကဘလို့ခါမျိုးမှကြောင်းအားလေးရှိလဲဆိုတော့ကလေးတယောက်ချင်းစီရဲ့ဗီဇသူတို့ရဲ့အကျဉ်းစရာရဲ့ဗီဇရဲ့နောက်တစ်ခါဆိုတော့နည်းနည်းချင်း general လေးနည်းနည်းကွာမယ်တွေ့ယောက်ျားလေးမိန်းကလေးဆိုရင်တော့မှပဲတချို့ယောက်ျားလေးလည်းအရင်အေးတဲ့သူတွေရှိပါတယ်ဒါပေမဲ့များသောအားဖြင့်မိန်းကလေးယောက်ျားလေးဆိုမိန်းကလေးကစိတ်ကောက်ပြီးတော့ငြိမ်ပြီးတော့ကောက်ကြာဆိုတော့စိတ်ကောက်တာငယ်ရတာအားစိတ်ကောက်နေတယ်ပါတယ်ယောက်ျားလေးကတော့မရအောင်လိုချင်တာမရရင်နည်းနည်းဝုံနိုင်ကြရတယ်မှပါတယ်ပေါ့နော်ဆိုတော့တယောက်နဲ့တယောက်မတူတချို့ကလေးကလည်းဟိုငငလေးနဲ့ပဲဆန္ဒပြရတဲ့သူတွေရှိတယ်ဆိုတော့တခြားဘာမိဘတွေကအဲ့လိုလူကြားထဲမှာကြုံရလို့ရှိရင်သူတို့ကအခက်အခဲတစ်ခုဖြစ်တယ်ပေါ့နော်အခက်တစ်ခုဖြစ်ရုပ်တရက်အားဖြင့်ပဝင်းကျင်အနှောက်ယှက်ဖြစ်မှာဆိုကိုယ့်ကလေးချောင်းမို့တခြားသူတွေအနှောက်ယှက်ဖြစ်မှာဆိုတော့ကလေးကိုစူတာရိုက်တာအတင်းဆွဲခေါ်တာဒါမျိုးတွေလည်းကြုံတွေ့ရဘူးတယ်အဲ့တော့အဲ့လိုထက်ကိုစနစ်တကျကလေးလေးကိုမှန်ကန်တဲ့အတွေ့ရအောင်အဲနောက်ပိုင်းလေးအပြစ်မခေါ်ချင်တာမျိုးမဟုတ်ဘဲနဲ့ပြစ်ထွက်တဲ့ခါတိုင်းမှာကိုပြောတဲ့စကားကိုသူလက်ခံနားလည်လာအောင်ဘယ်လိုမျိုးထိန်းချောင်းပြသပေးရမလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့စဉ်းစားထားပါတယ်အဲ့တော့ပထမဆုံးကိုရီးယားငယ်ဘဝအကြောင်းလေးအရင်ပြောကြည့်ရအောင်အဇင်ရောအဲ့လိုမျိုးငယ်တော့ကြုံတွေ့ဘူးလားငယ်တော့ကတော့အဲ့လိုလေးဟိုကိုတော့မမှတ်မိဘူးပေါ့နော်အမေကပြန်ပြောတဲ့အခါကျရင်တော့ဘာပြောလဲဆိုတော့အဲ့လိုငယ်ကစိုးတယ်လို့တော့ပြောတယ်ဇင်ကစိုးတယ်ငယ်ကဆိုရအပြင်းနဲ့ငိုပြီးတော့လို့လေအဲတစ်ခါယထားစီးသွားတာယထားပေါ်မှာတဲ့အဲ့လိုဟိုငိုပြီးတော့ဘာမရလို့လဲမသိဘူးအများငိုတာတဲ့ငိုအငိုမရလို့လားဘာမသိအဲ့အရန်ငိုတော့တဲ့အဲ့ဒီအာဘာလဲအကြီးတော်ကြီးပေါ့နော်အဲဖွားတုတ်ဆိုပြီးခေါ်အဲ့သူ့ရဲ့အဲ့လိုအင်ဂျီအဲ့လိုဖြစ်အဲ့လို깟ပြီးတော့အော်ဆွဲလိုက်တာဆွဲလိုက်တာကျဲ့တိအကုန်ပြုတ်သွားတာဟိုကအပြုတ်ကြီးဟဲ့ဆက်ပါပဲအဲ့ဒါမျိုးဖြစ်ဘူးတယ်ပေါ့နော်အဲ့ဒါတော့အမတ်တရားပေါ့နော်အဲ့ဒါဇင်းကလည်းအမေပြန်ပြောမှသိရပါဆိုတော့ငယ်ငယ်ကငါတော်တော်ဆိုးခဲ့ရပဲပေါ့တစ်ခေါက်ပဲနေပါပါအဲ့ဒီဖက်မိနေအဲ့တစ်ခုတည်းပဲဆိုနောက်တစ်ခုရှိတယ်မှတ်မိတော့ဟုတ်ရတော့ဘူးမဆောအေးမော်အေးမော်ဆိုးတယ်တဲ့ထဲမှာပါတယ်ဟုတ်ပါလားဟုတ်တယ်ဟုတ်အဲ့ဒီပြောရဆိုတော့ဟုတ်ပါတယ်ဖြစ်ဖြစ်နေအခုတော့အရန်လိမ့်မှာနေအခုတော့အရန်လိမ့်မှာအဲ့ဒါအမညမရောအဲ့လိုဆိုးလားဆိုးတာပေါ့ဆိုးတာပဲလားညီမလေးကကျွန်တော်ဒီပိုင်းသွားရင်လေဘုရားဒီပိုင်းသွားရင်လေအဲ့လို तू ဝဲကျင်တာ तू လိုချင်တာမရဘူးဆိုရင်အာထိုင်ငိုချလိုက်ဩငိုချလိုက်ထိုင်ပြီးငိုချလိုက်တာဆန္ဒပြအဲ့လိုဖင်ကိုကြောက်ချက်ထိုင်ပြီးငိုချလိုက်တာ तू ရဲ့အချက်ပွဲတာပေါ့နှစ်ယောက်စလုံးကနော်အဲ့လိုမျိုးဆိုဘုရားကအဲ့လိုမဟုတ်ဘူးငါအမေပြန်ပြောပြတာပေါ့နော်အမဆိုးတာတဲ့ဟုတ်လားအမတော့ကဆိုအဲ့လိုမျိုးသူအကြီးဆုံးပေါ့နော်အကြီးဆုံးလဲသူပြောတာတမီးဦးပေါ့တမီးဦးဆိုအမီးပါရလဲအရန်လူလိုက်ပါတာလူလိုက်လူလိုက်တော့အမိုက်ဆိုတာအရန်ဆိုးတယ်အမိုက်ဆိုအပြင်မသွားရဲဘူးပေါ့နော်သူကကြောက်တယ်ပေါ့အပြင်ခေါ်မသွားရဲဘူးဟုတ်လားကြတော့တဲ့လိမ့်ပါတယ်တဲ့အဲ့လိုမျိုးတော့ပြောတယ်တိတ်မပူစားဘူးတဲ့ငငိမ့်လေးဒီမှာသွားဆိုသွားနေဆိုနေအဲ့လိုနေတာတဲ့ဖြစ်တယ်ဟုတ်တယ်အဲ့သူကြိုညီမနှစ်ယောက်ကိုကြည့်ရောအเจ้าကသူကညီမလေးရောဘလို့နေလဲဆိုမေးတာနှစ်ယောက်တော့အတူတူပဲဆိုတော့တူတူပါတယောက်တူပဲဆိုကြဟုတ်အဲ့လိုမျိုးအဲ့မတူတာမတူလောက်ဘူးထင်တယ်ဟုတ်တယ်အဲ့အကျမ်းမင်းအဖြစ်ခုနပြောသလိုဆိုရင်ဆိုလက်ပြောခဲ့တဲ့အတိုင်းမှာပဲတယောက်ချင်းစီရဲ့ပင်ကိုဗီဇစီရိုက်နောက်တစ်ခုကဟို general လဲအကျမ်းပြအဖြစ်ပြောလိုက်ပြီမြဲတချို့ယောက်ျားလေးလဲငိန်နေသူရှိရယ်တချို့လဲ main ကလေးကလက်ထနေအောင်ထိန်လို့မရတဲ့ကလေးတချို့လဲရှိရယ်ပေါ့နော်အဲ့ပြောပြမယ်လိန်မာခဲ့မယ်အမကောက်တာအော်စိတ်တအားကောက်တာအမအဲ့လိုလေးဟိုအေးအေးလေးနဲ့ပေါ့နော်အကိုရဲ့မတောင်းချမ်းဘူးမတောင်းချမ်းဘူးအဲ့လိုမျိုးတောင်းချမ်းနေတယ်မှာတော့မပါဘူးဒါပေမဲ့ဒါပေမဲ့အကိုကတော့ပြောဘူးတယ်အကိုဝမ်းခွဲရလေငယ်တော့အဲ့လို तू ကသူ့အိမ်ကနေအမတို့စီလာလေတဲ့အချိန်မှာတဲ့အမကလို့တန်ပြေးကြီးနဲ့ငိုနေရတဲ့ तू ကအမနဲ့ပတ်သက်လို့ရှိအမတ်တရားအဲ့ဒါအဲ့တော့အဲ့ဟောငါလို့ငိုတာလားပေါ့နော်ဇေကျော်တို့တချို့အမတ်တရားတွေကြာကိုရီးယားအရန်ငယ်တဲ့အချိန်မှာကြာတော့မသိဘူးပေါ့နော်ဒါပေမဲ့ဆိုလို့ကိုအကြောင်းကိုပြန်တုံးသက်လို့ရှိရင်အဲ့လိုအပြင်အရန်လိုက်ချင်နေတယ်မှာပါတယ်တို့ဆိုလို့ရှိရင်လည်းအမေရောအဖေရောနှစ်ယောက်စလုံးအလုပ်လုပ်ကြတဲ့အခါကြတော့တော်တယုံအာတော်တော်လာလာဆိုတာတိတ်မရှိဘူးငယ်ဘုံကမှမိသားစုအမတ်တရားလေအဲ့တော့ပိတ်ရအဖေအမတ်တရားဆိုလို့ရှိရင်မိရရုံပိတ်တဲ့ရက်ဆိုလို့ရှိရင်ဈေးလိုက်ချင်တာအဲ့အချိန်မှာဈေးအေးဆေးသွားတာလိုက်ချင်တာဘာလဲဆိုတော့အဲ့ဒိန်ငင်ကြိုက်တာ။ဒိန်ချင်းအဲ့ရက်မှာပူစာဒိန်ငင်ရေပြီးလက်သေးနေမိူရဲခိုင်းတာ။အဲ့ဒါဝယ်ခိုင်းစလို့ဒါပေမဲ့ပြောလည်းမပြောအမအလိုဒီစိတ်ထဲမှာလည်းမသိစိတ်ကအရန်လည်းမပူတာမလို့ချင်းပြ။ဒါပေမဲ့ကိုယ်စိတ်ကိုဘယ်လိုသိမှာလဲတော့အမေက။အဲ့ဝယ်ပြီးပြောသွားတယ်။အဲစားကျင်တယ်ပေါ့။တခါလေးမဝယ်ပြီးရင်ကောက်ပြီ။အတနေကုန်ကောက်နေရလိုချင်တာမရရင်ကောက်တယ်ဆိုတော့ဟိုပဝင်းကျင်မှာအဲ့လိုဝုံတိုင်းကျဲတဲ့အထဲမှာတော့မပါဘူး။ဒါပေမဲ့တမျိုးစီပေါ့နော်။ဆိုတော့ဟိုကလေးကတယောက်နဲ့တယောက်ကိုင်းတွဲပြုတ်ပြင်ရတဲ့အပိုင်းလေးရှိတယ်။အဲ့တော့ဆိုတော့အခုပြောမယ့်အပိုင်းကတော့အခုဆိုလို့ရှိရင်ရာသီဥလည်းတာယာတယ်။ကြောင်ပိတ်ရက်တွေလည်းရှိကြတဲ့အခါမှာဟိုမိသားစုတွေအပြင်ထွက်တဲ့အခါမျိုးရှိတယ်။နည်းနည်းရွယ်ရောက်တဲ့ကလေးဆိုလို့ရှိရင်ပြောဆိုရလွယ်ပေမဲ့တချို့ငယ်သေးတဲ့အရွယ်လေးတွေပေါ့နော်။ဥမာအဖြစ်အဲ2နှစ်3နှစ်4နှစ်5နှစ်အာပြောရခက်တယ်တိလား။သူတို့မသိဘူးလားမဟုတ်သိရောသိနေပြောတတ်ဆိုတတ်ပြီးသူတို့ရဲ့အမှုရာတွေဖော်ထုတ်ပြသတတ်နေပြီ။ဒါပေမဲ့လူကြီးပြောတဲ့လောက်လေ
အတိညာတချို့ကလေဟိုအရင်ကြီးပြောလို့မရသေးဘူးပေါ့နော်ဆိုတော့သူတို့ကတကယ်တော့ငယ်ရွယ်နှူးနေသေးတယ်အဲ့တော့သွားလာတဲ့အခါမှာသူတို့ဟိုလိုချင်တဲ့ပစ္စည်းတွေပူဇာတတ်နေပြီလိုချင်တာမရရင်စားချင်တာမစားရရင်သူတို့ပုံစံလေးဖော်ထုတ်ပြရတယ်ပေါ့နော်အဲ့ခါကြလို့ရှိရင်မမေအနေနဲ့ကမမေဖေဖေအနေနဲ့ကပထမအားဖြင့်ဟိုပုံရင်းကျင်ကကိုယ်ကလေးချောင်းအနှောက်ယှက်ဖြစ်မှာဆိုပြီးရောကလေးကိုစူတာမျိုးရိုက်တာမျိုးတွေတချို့လည်းလောက်တက်ကြရတယ်ပေါ့နော်ဒါတော့အဲ့အမူချင်းတွေကမှားပြင်းပါတယ်အဲ့လိုမဟုတ်ဘဲနဲ့ကလေးလေးတွေကိုနီလန့်တကြပေါ့နော်သူတို့ပြင်သွားတဲ့ခါတိုင်းမှာဟိုအဆင်ပြေအောင်အာကိုပြောတဲ့စကားကိုလိုက်နာအောင်နားလည်အောင်ဘာယူရချက်နဲ့ပြင်သွားလဲစသဖြင့်ဒါမျိုးတွေတည်အောင်လို့ဟိုပြုတ်လို့ရမယ့်နီလန့်လေးပေါ့နော်သူလက်ဖတ်ထားတဲ့လောက်ကိုပြန်ပြီးတော့ sharing လုပ်ပေးပါမယ်ပထမဆုံးတစ်ချက်အနေနဲ့ကဘာလဲဆိုတော့သွားဆလာကြရှိရင်တို့ကြိုပြောထားတဲ့နည်းအဲဒါပေမဲ့ဆုလက်အတွေ့အကြုံကြဆုလက်မွေးစားသားလေးဆိုဆုလက်တို့ညီမနှစ်ယောက်ကအားတဲ့အချိန်နှစ်ယောက်ဆုလက်အလုပ်အားတဲ့အချိန်ဆိုအပြင်လိုက်ပို့လေးရှိကြအဲ့တော့ဆုလက်ကလေးတစ်ယောက်နဲ့တွေ့ရင်ဒါဆုလက်ကလေးလေးမဟုတ်ပါဘူးမွေးစားကလေးလေးပါမွေးစားကလေးပြန်မကြည့်ကြလိုက်ကြည့်ကြတယ်ဆုလက်ကလေးလားဘောလားမမွေးရသေးဘူးကလေးမမွေးရသေးဘူးအဲ့တော့သွားတဲ့ခါကျအဲ့ကလေးလေးကတကယ်လိမ့်ပါတယ်အဲ့လိုလေးလိုချင်တာပြောတယ်ဒါပေမဲ့သူ့ကိုအကျိုးကြောင့်ရှင်းပြလိုက်လို့ရှိရင်သူမယူဝယ်ပေးတာပဲသူယူတယ်အဲ့လိုမျိုးပေါ့နော်အဲ့ကလေးကထိန်းသိမ်းရလွယ်ရမှာပါအဲ့တော့သူ့ဟိုသူကိုထိန်းချောင်းနေဂျုံတဲ့ခါထိန်းချောင်းတဲ့ခါမျိုးမှာဆိုလဲကလေးရဲ့သဘောတဘာဝကိုလေ့လာမိရောက်ကြလေးဆိုပေမဲ့လည်းတချို့ကလေးရတော့ပြောတာနားလဲရသူရှိတယ်တချို့ကျလည်းမရဘူးအတင်းကိုလေဟိုလိုချင်တာအတင်းပြမှဆိုတာမျိုးရှိရယ်ပေါ့နော်အဲ့တော့အဲ့ကလေးနဲ့ပတ်သက်ပြီးဆိုလဲလေ့လာမိတဲ့လောက်ဆိုရင်အပြင်သွားမယ်လို့ပြောထားရင်တိနေရနော်တအားကိုအတက်ဖြစ်နေရနေကလေးမအိတ်တော့ဘူးလုံးစရာရှိရလည်းမလုပ်တော့ဘူးစားဆိုလဲလေနည်းနည်းပဲစားရကိုယ်လိုလေငွေတော့ဆိုလို့ပြင်သွားခန့်နေဆိုအစားမဝင်တော့ဘူးလေအဲ့တော့ဟုတ်တယ်စိတ်လှုပ်ရှားနေရပါတော့သူတို့အပြင်ထွက်မှာပျော်နေရမျိုးဆိုတော့အဲ့တော့ခလေးကိုကြိုးပြောထားပါဒါပေမဲ့အရန်အစောကြီးကြိုးမပြောနဲ့အရန်အစောကြီးပြောရင်သူတို့လုံးစရာရှိရလည်းမလုပ်တော့သူတို့ပြင်သွားဖို့တာစုနေတာပေါ့နော်အဲ့တော့ကြိုးပြောနောက်တစ်ခါကျဘယ်လိုသွားမှလဲဘာယူရချက်နဲ့သွားမှလဲဒီလားဥမာဈေးဝယ်ကြအိမ်တွက်ဈေးဝယ်ကြရှိဒါမှမဟုတ်ရှင်လဲသူတို့ကိုတီးတန့်ကိုသူတို့ပြောအောင်လို့ကစားပွဲလိုက်ပို့ရလားအဲ့ဒီရွေးချက်လေးပြောချင်းအဖြစ်သူတို့ဒီအတီးတွက်လဲရင်ခုန်နေလိမ့်မယ်နောက်တစ်ခုကအဝိစားဆိုလဲဘာပြင်ဆင်ရမယ်ဆိုတာမျိုးပေါ့တချို့လောက်တက်တဲ့သူတို့ဝိစားသူတို့ပြင်ဆင်တတ်တဲ့သူမျိုးတွေရှိအဲ့ကြရင်လဲအဲ့လိုမျိုးအရှိကနေကိုကဥဆောင်လမ်းပြပြီးရောဒါမျိုးလေးပြောထားလို့ရတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ဥမာဖြစ်တတ်တဲ့ပြဿနာကတော့ကလေးတွေကလိုချင်တာမရလို့အော်ဟစ်ကြတာမျိုးတည်လားအဲ့ပြဿနာကအကြီးမားဆုံးဖြစ်တဲ့ကိစ္စပေါ့နော်အဲ့လိုခါမျိုးဆိုလို့ရှိရင်ဥမာထားပါတော့သူကအိမ်မှာရှိပြီးသားကစားစရာတခုယူတယ်ဆိုလို့ရှိရင်တော့မဟုတ်ဘူးအိမ်မှာရှိနေတယ်။အိမ်မှာရှိပြီးသားဖြစ်တယ်ဒါမဟုတ်ဘဲနဲ့တခြားဟာဘာယူမလဲ။ဟိုအစားသောက်ဆိုလို့ရှိရင်လေခလေးဆိုတာအချိုကြိုက်မယ်သူတို့မတည့်တဲ့အစားအစာမျိုးစားတဲ့အခါမှာကိုကစနစ်တကျပေါ့နော်။ချက်ချင်းစူပူငေါက်ငံပြီးတော့မယူရအောင်မလုပ်ရအောင်ဆိုသူကပို့လို့ချင်တယ်ပို့ယူချင်တယ်။အဲ့လိုမဟုတ်ဘဲနဲ့ဘာကြောင့်မလို့ဒါကိုမယူချင်ခိုင်းလဲဆိုတဲ့အချက်လေးပေါ့နော်။သူတို့နားလဲအောင်လို့ကိုတေချာလေးရှင်းပြပေးဖို့လိုပါတယ်။ဟုတ်ပြီအဲ့လိုပြောနေမှာတချို့ကျတော့လေဘလောက်ပဲစုံမစုံမဘလောက်ပဲရှင်းပြရှင်းပြနားမဝင်တာမျိုးရှိရဲ့။အဲ့ကြအာယုံလွှဲလို့ရအောင်တခြားတဏီကခေါ်ရလိုက်ခေါ်ပြီးတော့သူ့ကိုဖြည်းဖြည်းချင်းအာယုံလွှဲလိုက်ကွာခါကျမျက်စိရှိမှမမြင်တော့လို့ရှင်ဆိုတော့ညီမကတော့အဲ့ဒီလန့်လေးတုံးနေတယ်လားသူအဲ့လိုမျိုးဟိုသူ့မှာရှိပြီးသားပစ္စည်းတခုကိုလိုချင်နေပြီဆိုလို့ရှင်ခေါ်လိုက်တခြားနေအဲ့ကျတော့တခြားတခုဩဒါကိုသူမြင်တော့တယ်ကွာဟုတ်တယ်အဲ့တော့အာယုံလွှဲပေးခြင်းရလဲခလေးအတွက်အသုံးဝင်ပါတယ်ပြီးတော့အာညာသောအဖြစ်ဆိုတော့ပြောသလိုပေါ့နော်ဟိုမမေဖေဖေအနေနဲ့ကကိုယ်ကလေးကငိုလာပြီဆိုလို့ရှင်သူတို့ကလေအငုံတက်အောင်ချက်ချင်းဝယ်ပေးလိုက်ကြတယ်။ဟုတ်ဆိုအနောက်ဆက်ဖြစ်မှာဆိုလို့လေအဲ့တကယ်တော့မှားပါတယ်။အငုံတက်အောင်ဝယ်ပေးလိုက်လို့ရှင်သူတို့တိသွားပြီ။အော်ဒါငွေရမယ်။အဲ့ဒီချက်ကလေဒီကိစ္စမှမဟုတ်ဘဲကိစ္စမျိုးမဆိုတခါတလေမှသူတို့ချက်ချင်း shop ပေးတာမျိုးမလုပ်ပါနဲ့။သူတို့ကဒါဒီသူတို့အတွက်နိုင်ခွက်ပေါ့နော်။သူတို့ရဲ့ပြုလုပ်ရမယ့်အချက်တခုငိုလာပြီသူတို့အတွက်လက်နက်ဆိုပြီးတော့သူတို့အဲ့လိုထင်သွားလိမ့်မယ်ကွာ။သူတို့ရဲ့သူတို့လိုချင်တာကိုသူတို့ရဖို့တော့ဒါအမြဲတမ်းရမယ်ဆိုတဲ့အချက်ကြီးသူတို့ထင်သွားလိမ့်မယ်အဲ့တော့အဲ့လိုမျိုးငိုရာရက်သွားချက်ချင်းဝယ်ပြရမျိုးလုံးဝလုံးဝမလုပ်ပါနဲ့ဒါမှားပါတယ်ပြီးတော့ကလေးငိုတဲ့အခါမှာပဝင်းကျင်ကိုအနောက်ဆက်ဖြစ်မှာဆိုလို့ကလေးကိုအောင်ငေါက်လိုက်တာမျိုးပြီးတော့ပဝင်းကျင်အားနာပြီးတော့ကိုယ်ကလေးကိုမှန်မဲတာမျိုးလုံးဝမလုပ်ပါနဲ့ငွေနဲ့ခဏလောက်ထားလိုက်ကြတော့မြင်ဘူးတဲ့မလုပ်ရအောင်နော်အဲ့လိုမျိုးအရှိမရရင်ဟာတနာပါဟုတ်တယ်သူလည်းဒါပဲဒါပြောရမယ်ဒါအမေပဲဖြစ်မှာပါအမေဟောမျိုးဖြစ်ရဲ့ဆိုလို့ဟိုရှက်တာပေါ့နော်အဓိကရှက်တာဟုတ်တယ်ဟုတ်တယ်လူတွေကကလေးကငိုးอ่ะမပြီးတော့ဘူးဆိုပေမဲ့အဲ့မှာနှစ်ခုကိုသွားပြီးတော့ကိုကြားတယ်သွားဖြည့်ရှင်းခြင်းလားဖြည့်ရှင်းနေရကလေးကိုလည်းတနာတယ်ဖြည့်ရှင်းမယ်ကလေးကိုလည်းတနာတယ်မင်းအေးကိုလည်းကိုချင်းစားတယ်သူပုံကောင်ကြည့်ပြီးတော့လဲလေရိုက်လေငိုလေးပဲဟုတ်တယ်မပြီးရိုက်လေငိုလေးပဲသူအသားနာတာရောသူအမေကိုကြောက်တာမင်းမဟုတ်ပါဘူးသူသူရိုက်တဲ့မိဘဒါမှမဟုတ်အဖိုးအဖွားပေါ့နော်ဟုတ်တယ်အဲ့လိုကြောက်တာတော့ကြောင့်သူငိုမယ်အဲ့တော့အဲ့တန်နေရမပြီးတော့အဲ့တော့နောက်ဆုံးသူအရန်ငိုနေတာသူခဏလောက်ထိုင်ကြည့်လိုက်သူလည်းအဲ့ဗီဒီယိုတွေနိုင်ငံခြားဗီဒီယိုတွေလည်းတွေ့ဘူးတယ်သူတို့ကြည့်နေရငိုလန်းကိုပစီကျင့်လဲကျစ်ပစီစောင့်ကြည့်နေလိုက်တယ်ဘယ်တော့ဒီနေဖြစ်မှာလဲအဓိကလူတွေကရှက်တာရောပဝင်းကျင့်အားနာတာရောဟို public area မှာဆိုလို့ရှိရင်ကိုယ်ကလေးငိုယိုနေလို့လीเนาะဟိုလူတွေကစိတ်နောက်ရှက်ဖြစ်မှာဆိုတော့တကယ်တော့လည်းဟုတ်ပါဘဝင်းကျင့်ကလူတွေတတ်နိုင်တယ်လောက်နားလဲပြီးလိုက်ပါဒါမိဘတွေကအဲ့လို
တခြားလေးဆုံးမပြီးမှရမယ့်အပိုင်းနေရှင်ငယ်တော့မှပုံသွင်းမှမဟုတ်ပဲနဲ့ကြီးလာတဲ့ဒီမကောင်းတဲ့အချက်တွေပါသွားရဆိုအဆင်မပြေဘူးပေါ့နော်ဆိုတော့အဲ့လိုမျိုးခလေးငုံနေရဆိုတော့မှပဲပဝင်းကျင်းထောက်ချက်ဖြစ်မှဆိုတော့ခလေးကိုအာစုပူမှန်မဲပြီးတော့တအားရိုက်တာမျိုးဒါမျိုးတွေလုံးဝမလုပ်ပါနဲ့ပြီးသွားလို့ရှိရင်ဝယ်ပေးတဲ့အခါတိုင်းမှာလဲဝယ်ပေးနိုင်တယ်ကိုကတက်နိုင်တဲ့အခါတိုင်းမှာလဲအကုန်ဝယ်ပေးနဲ့နော်အဲ့ခါကျရင်ကလေးကအပြင်ထွက်တာနဲ့အင်္ဂါပစ္စည်းတစ်ခုခုရမယ်ဆိုတဲ့အကျင့်အရာဆွဲသွားတာမျိုးပေါ့နော်ဒါမျိုးတွေလည်းဖြစ်မှာဆိုပါတယ်ဆိုတော့ကလေးတွေကိုအရေးကြီးဆုံးကတော့ဒီအကြောင်းအရာကိုခြုံပြီးပြောရမယ်ဆိုလို့ရှိရင်နားဝင်အောင်ပြောရမယ်ကလေးတွေကိုနားဝင်အောင်ပြောရမယ်လူသားထဲမှာစူပူမှန်မဲရိုက်တာမျိုးလုံးဝမလုပ်ပါနဲ့တကယ်လို့များကလေးကရန်ငုံနေပါဆိုတော့ပွေ့ချီပြီးတော့တခြားတနေရာလူရှင်းတဲ့နေရာလေးသွားလိုက်သူငုံရင်တော့ခဏထိုင်ကြည့်နေလိုက်ဒါမှမဟုတ်လို့ရှိရင်သူအာယုံလွှဲပြီးတော့တခြားပုံတို့ပတ်စပြောပြတာမျိုးဒါမှမဟုတ် screen time လေးခဏပေးလိုက်တာမျိုးအာယုံလွှဲပေးတာမျိုးပေါ့နော်ဒါမျိုးလုပ်ပေးဖို့လိုအပ်ပါတယ်ဆိုတော့ဟိုမိဘတွေအထူးသဖြင့်မိဘတွေကလေးလေး9နှစ်အောက်လေးပေါ့နော်အဲ့ကလေးလေးပိုင်ဆိုင်နားလိုက်မိဘတွေအတွက်ဒီချက်ကတော်တော်အရေးကြီးပါတယ်ဟုတ်တယ်နော်ဒီကလေးလေးတွေကကြတော့သူကဘာမှသိတာမဟုတ်ဘူးမိဘကိုအလိုရငါရှက်ခွဲမိတာလားဆိုပြီးတော့သိတာမဟုတ်နားလည်မှာမဟုတ်ဘူးလေနော်မိဘလည်းရှက်စိတ်နဲ့လုံးဖြစ်တာပဲလုံးမိတာပေါ့နော်မိဘဖြစ်ဖြစ်အုပ်ထင်းသူဖြစ်ဖြစ်ပေါ့နော်ဒါလေးကရှက်စိတ်နဲ့အဲ့လိုမျိုးတစ်ခါကြရင်လေမလုံးတဲ့မလုံးတာရတယ်ပေါ့ကလေးကိုရိုက်နှက်ပြီးတော့ဆုံးမလိုက်မိတာမျိုးဟုတ်တယ်ဟုတ်တယ်လို့ဆိုရင်တော့လက်နဲ့ထအဲ့လိုမျိုးလုံးမိတာမျိုးပေါ့နော်ဟုတ်တယ်အဲ့လိုဖြစ်တတ်တယ်ဆိုတော့မိဘတွေပဲစိတ်မကောင်းဖြစ်တာပြန်ပြီးတော့ပြီးတော့လေလေပြန်တွေးပြီးတော့ငါကလေးလေးကိုငါသားသမီးလေးကိုငါလိုရိုက်လိုက်လေချင်းဆိုပြီးစိတ်ကောင်းတလုံးလုံးပြန်ဖြစ်ကြပြန်အောင်နော်အဲ့ဒါတေးချပေါက်ပဲအဲ့ဒါဟိုမြင်လေးဟိုငါတမျိုးတွေ့လိုက်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ငါတော့ကလည်းအဲ့လိုလုံးခဲ့တာလားမသိဘူးဆိုပြီးတော့တော်တော်ဒီနှစ်ယောက်ကမွေးလို့ဒီကလေးလေးကဒီလိုပုံစံဖြစ်နေရလေအဲ့တော့သူတို့ကလည်းဒီစိတ်ရှိနေတာပေါ့နော်အော်ငါငငယ်တော့ကလည်းဒီလိုဆိုးခဲ့တာဖြစ်မယ်ပဲဆိုခွတ်သားသမီးကိုပေါ့နော်ပြန်ပြီးတော့အဲ့ဒီစိတ်လေးပြန်သေးပြီးတော့ဒီရိုက်တာတော့လုံးဝအားမပေးဘူးဒီခါကျစိတ်ကတော့တူတာပဲမိပါပဲဖြစ်ဖြစ်ပေါ့နော်ကိုတော်တူမရတော့ကြည်နေဒေါသကြီးထွက်လာအဲ့လိုမျိုးလေးဆိုတော့ကိုစိတ်ကိုအဲ့လိုဖြေလိုက်ပေါ့နော်ကိုတော်ကလည်းဒါဒီငါတော့ကလည်းအဲ့လိုဆိုးခဲ့လို့ဖြစ်မှာပါလေဆိုပြီးတော့ခုနကမဆက်လက်ပြောသလိုဒီနီလန်ကောင်လေးတချို့ဆိုပြီးအဲ့လိုရှိတယ်ဒီဟာတရတော့ကလေးကိုတွေ့ရုပ်ဆိုင်ရှိမှတွေ့နေပြီဆိုကလေးကိုဘာလှဲ့လိုက်တာလှဲ့ဘာခေါ်တာပြေးပြီးခေါ်သွားရရုပ်ဆိုင်မမြင်အောင်ပေါ့အဲ့တကယ်လောက်ရတာညီမလေးအဲ့လိုမျိုးတွေလည်းရှိတာပဲပေါ့နော်ဒီလိုမျိုးခုနတေးချာလေးပြောပြသူတို့တေးချာပြောပြရင်နားလေအကုန်သိတယ်ဟုတ်တယ်ဟုတ်တယ်တေးချာလေးနားလည်အောင်ပြောပြပေါ့နော်ကိုရဲ့အခြေအနေတွေရောဒါလေးကဒီလိုမျိုးဖြစ်မယ်ဒါဘယ်လိုဖြစ်နိုင်လဲဒီလိုမျိုးဒါလိုရအိမ်မှာရှိနေပြီသားအဲ့လိုတေးချာလေးနားလည်အောင်ပြောပြမယ်ဆိုရင်နားလည်းမထင်ပါဘူးဟုတ်တယ်နောက်တစ်ခုကလေဆူလတ်တို့ညီမနှစ်ယောက်ဆိုလို့ရှိရင်အဲ့ကလေးရဲ့သဘောကတော့ကွယ်လူကြီးတောင်ပြင်ထွက်တာကြိုက်သေးရပဲလူကြီးကတစ်ခါလေနေ့တိုင်းနေပါပြင်ထွက်နေရလို့အိမ်မှာနားကျင်တာမျိုးရှိတယ်သူတို့ကျအိမ်မှာပဲမြင်နေရတော့ပြင်ထွက်ကျင်ညာတယ်သိလားအဲ့တော့ဆူလတ်တို့ညီမယောက်ဆိုလဲမွေးသားသားလေးကိုညီမနှစ်ယောက်အားတဲ့ချိန်လိုက်ပို့လို့ရှိရင်သူကတိတ်ပျော်တာအဲ့တစ်ခါလေညီမနှစ်ယောက်ပြင်သွားရင်တော့သူခိုးသွားရတယ်သူတွေ့လို့ရှိမှဆူလတ်ကတော့အခုဆိုလို့ရှိရင်တသက်မိဘရင်းနဲ့တသက်နေတော့သူတို့စီတပတ်တစ်ခါမှသွားမှသူနဲ့တွေ့ရပါဘောเนาะအဲဆိုတော့ညီမလေးကတော့အဲ့အပေါ်ထက်အောက်ထက်ဆိုတော့အငယ်မယုံသွားပြီဆိုသူလိုက်ချင်ပြီသူအပြင်သွားမှာပဲသူထင်နေတာအဲ့လိုမျိုးပေါ့အဲ့တော့သူနဲ့ကြုံတဲ့ခါကျလို့ရှိရင်ပြောတယ်မဟုတ်ဘူးသူလိမ့်မရင်လည်းအာဒါဘယ်လိုလေးနားထောင်ရင်အပြင်လိုက်ပို့မယ်အဲမဟုတ်လို့ရှိရင်တော့မပို့စသဖြင့်ပေါ့သူတို့မှဒီဟာရဲ့သူတို့လှုပ်ချင်တာအတွက်ကိုဒါဒီဆုလက်တစ်ခုအနေနဲ့ပေးတယ်ဆိုတာမျိုးဒီလိုနားလဲသဘောပေါက်အောင်လည်းပြောတယ်နောက်တစ်ခုပြန်လာတဲ့အခါမှလည်းသူကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဘူးဆိုတဲ့ဟာမျိုးလေးပေါ့နော်နားလဲအောင်ပြီးဆူလတ်တတိထားမိတော့အခုခေတ်ကလေးအကောင်တော့ညာရီတအားမြင့်တယ်။ဟိုအစားတောက်အနေအထိုင်မိဘတွေရဲ့စောင့်ရှောက်မှုဒါတွေပေါ်လဲအများကြီးမူတည်မယ်လို့ထင်တယ်။အဲ့ခါကျတော့ညာရီလည်းမြင့်တယ်။အဲ့တော့ကလေးညာရီညင်းတဲ့လောက်ကိုပြုစုပြောထောင်ပေးတယ်။မိဘတွေအုတ်ထင်းသူတွေကညာရီမြင့်မှနဲ့ပြောထောင်နိုင်မယ်ဆိုလဲသူတို့အနာဂတ်တွေကပို့ပြီးရောလှလာမှာ။ဆိုတော့ကလေးလေးတွေကိုပြောထောင်တာကလေအများကြီးပညာလဲပါတယ်။အမှုလဲစိတ်တယ်။ဆိုတော့ကိုပြုစုပေးပြုစုပေးတဲ့လောက်ဒီပန်းလေးကပို့လှမှာပေါ့နော်။ဆိုတော့လည်းအဲ့လိုတင်စားပြီးပြောချင်ပါတယ်။ကလေးလေးတွေကိုတက်နိုင်တဲ့လောက်အာဘုရားပြောသလိုကိုယ့်ရဲ့တုံးကအတွေ့အကြုံလေးနဲ့ရှင်ပြီးတော့စာနာစိတ်လေးခယူးနာစိတ်လေးနဲ့တရားလေးပြောထောင်မိပါဟုတ်တယ်အဲ့မဆုလတ်ရဲ့ဒီ baby sample အပိုင်းရောက်လာပြီဆိုရင်မဆုလတ်ပြောပြီဆိုရင်အများကြီးစဉ်းစားမိတာငါသားတနေ့ပေါ့နော်မိဘနေရာရောက်လာတယ်ဆိုရင်လည်းငါကလေးကိုငါဘယ်လိုကင်တွယ်ဆောက်ရှောက်ရမလဲပေါ့နော်ကင်တွယ်ရမလဲဖြည့်ရှင်းရမယ့်နည်းလမ်းတွေမိဘတွေဆိုတာအများကြီးလေသာသမီငယ်ရွယ်စဉ်မမဟုတ်ဘူးကြီးပြင်းလာတဲ့ထောက်ရှောက်မှာသူနေတိုင်းအနေနဲ့သူကစိန်ခေါ်မှုတွေပြည့်နေပြည့်တာပေါ့ဇင်းရဲ့ဇင်းပြောရမလားတီလေးတွေဆိုရင်သူတို့တက်တန်းအများဆုံး15နှစ်တော့20တော့ဒီလောက်ကလေးလေးကအဲ့လိုလူကလေးကအဲ့လိုမဟုတ်တော့ဘူးလေ။တောက်လျှောက်ဖြစ်သွားပြီ။ဟုတ်တယ်။တိလာပြီးတော့ဇင်တို့ငူဟာလို့ဆိုလဲတိကလေးလေးတောင်မှအများကြီးရင်နဲ့ခံစားပြီးချစ်ပြရဆိုတော့ကိုသားသမီးဆိုတော့ပြောမနေပါနဲ့တော့။အဲ့တော့တာဝန်လေးလည်းအများကြီးကြီးတယ်။ပြီးတော့ဟိုကိုချစ်အနည်းငယ်လေးစောက်ရှောက်ရမယ်အပိုင်းလေးရှိရပေါ့။အဲ့လိုပြုစုစောက်ရှောက်ရမယ်နီးလန့်လည်းမှန်နေမှမှန်နေမှမှန်နေမှ။နော်
ဟိုမိဘကိုယ်တိုင်ကဟိုဆောက်ရှောက်တဲ့နေလန်းမှားယွင်းနေမယ်ဆိုရင်တို့ရဲ့စိတ်ဓာတ်ရပေါ့နော်စိတ်ဓာတ်ရရပြီးတော့တို့ရဲ့ကြည်ပြင်းမှုတောက်လျှောက်မှာပေါင်းစပ်ဆက်ဆံရေးပိုင်းမှာအရန်ထိခိုက်မှုတွေရှိတယ်တဲ့အဲ့တော့ဒါပေါင်းစပ်ဆက်ဆံရေးကောင်းမကောင်းဆိုတာလေတစ်ချိန်ကကိုယ်ကြည်ပြင်းလာတဲ့ပတ်ဝန်းကျင်နဲ့ကိုမိဘဟိုပြည့်စုံဆောက်ရှောက်တဲ့အဲ့လိုဘယ်လိုပြောမလဲနွေးထွေးတဲ့မိသားစုကနေပြီးတော့ကြည်ပြင်းလာတဲ့ကလေးနဲ့အဲ့လိုမျိုးပေါ့နော်ဟိုဒါခလေးရှိခလေးကိုဒါဖြည့်ရှင်းအကင်အတွက်ဖြည့်ရှင်းပြီးမှားယွင်းစွာနဲ့ကြည်ပြင်းလာတဲ့ကလေးကမတူဘူးတဲ့တို့လေပေါင်းစပ်ဆက်ဆံရေးမှာအရန်တိတာလေလို့ပြောပါနော်ကိုကလေးကမင်းပြောသလိုပဲမအဲ့ဒီကလေးကြောင့်ပြောပြီးဆိုတော့ကိုကလေးကြရင်ရောဘလို့ဘလို့ဆောက်ရှောက်ရမလားတိလားဘာလို့ရမလဲလွယ်တော့မလွယ်ဘူးလို့ဟုတ်တယ်ဟုတ်တယ်ငါဆိုလဲတူမလေးကငါကမျက်စိချင်းကြီးလာကိုလက်ပေါ်ကြီးလာတယ်ဆိုတော့လူလာရပြောကလေးငါကကလေးလေးဆိုရမ်းချီတက်တာလေဟိုတခါလဲဟိုစီရီတက်ရိုက်တော့ကလဲကွန်နက်စမဆိုတော့ကလေးချီတက်ဟဲ့ကလေးချီတက်တယ်ဆိုတော့သူကအရန်ထူးဆန်းကိုဘာလို့ဆိုကိုတူမလေးကိုလက်ပေါ်ရင်ကြီးလာဆိုတော့လေသူကလည်းတအားတူတာငယ်မလေးကအဲ့လိုမျိုးဆိုတော့ဟိုသူတို့ကိုဒီလိုမျိုးပေါ့เนาะတင်အဲခုနကမဆင်ပြောသလိုပဲတီချာလေးဒါပြူစုဖို့အရန်အရေးကြီးတယ်သူတို့အတွက်ကတည်းဟိုအိုးလေးလိုပဲပေါ့เนาะရှင်လေးနဲ့အိုးလိုလိုကိုကိုပုံသွင်းရအောင်သူတို့ကတော့သွားမှာပဲဟုတ်တယ်ကိုအရန်အရေးကြီးဆုံးပဲအဲ့ဒါကြောင့်ဒါမိခင်တွေအတွက်ဒီမိခင်တွေကိုလည်းတကယ်ချီးကျူးတယ်ဒီလိုကလေးလေးကိုမွေးပြူစုပြူထောင်တယ်ဆိုတာလွယ်တာမှမဟုတ်တာเนาะဟုတ်ပါတယ်